มกุยได้ที่ตาจีชาวเขยังชาวมิวเนตุมิวเนตยังใจนี้ปิดุสเซย์อุจิธานานี้ปิญญาอิธานารูปบางวีที่ยานนิมยามิวตาอาเวนีที่แม่โตชูบุฉันนิมูลเลนนายจิงะมิวเนตยังใจนี้ปิดุสเซย์อุจิธานาลูรูเชียบิบูธานาคุมินเนติสันนาขามามาจิมบาปิลกเขวาร์เดสุวาโตชูดุမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာရှိတော်သိမ့်ဝါနှင့်မြို့ပေါ်အမှတ်နှစ်အခြေခံပညာထက်တန်းကျောင်းမှထက်တန်းပြဆရာမဒေါ်ဤထွေးတို့ကမြို့သားဤစိတ်တန်မြို့သားအောင်ဝင်းဤဖြစ်ပေါ်လာဝန်သမိုင်းကျောင်းနှင့်မြို့သားအောင်ဝင်းဤထူးခြားမှုများကိုယခုလိုပြန်လည်ဆွေးနွေးပြောကြားခဲ့ပါသည်ကျောင်းသားတွေကဒီအဲဥတွေကိုကျင်းတဲ့လို့ကန့်ကွက်ပြီးသဘိမောက်တယ်။ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီအဲဥတွေကိုဘာကြောင့်ကန့်ကွက်တာလဲ။ဒီဥတွေကဘာတွေပါနေလို့သူကကန့်ကွက်တာလဲ။အဲ့ဟောင်းတစ်ချက်ကျွန်တော်တို့ကြည့်မယ်နော်။အဲ့တော့ကြာသူအဲဥတွေကဘာတွေပါလဲဆိုရင်နံပါတ်1ကသူကမြန်မာပြည်မှာတက္ကသိုလ်တစ်ခုရဲ့ရှိရမယ်။အဲ့ဒီတက္ကသိုလ်ရဲ့အောက်မှာကောလိပ်ဦးတွေရှိရမယ်။ဒါလည်းရန်ကုန်မှာပဲရှိရမယ်ဆိုခဲ့။နောက်ကျောင်းသားတွေကကျောင်းဦးကျောင်းသားပြောင်းမယ်။တက္ကသိုလ်ဆောင်ဝေးဆိုတာမရှိတော့ဘဲနဲ့အစိုးရကပြုလုပ်တဲ့ဒီ high school final စေတန်းဆောင်ဝေးကိုအောင်ရမယ်။အဲဒီမှာအင်္ဂလိပ်ဘာသာနဲ့အခြားဘာသာတစ်ခုမှထူးချွန်ပါသားလေ။ထူးချွန်စွာတက်မြောက်အောင်ပါသားလေ။တက္ကသိုလ်ဝေးဝင်ရမယ်။အဲ့တော့အဲ့မှာဆောင်ဝေးတစ်ကြိမ်ကြမယ်ဆိုရင်လက်မခံဘူး။နောက်တော့ high school final အောင်ပြီးတော့မှတက္ကသိုလ်ဝေးဝင်ရတယ်ဆိုပေမဲ့လေတက္ကသိုလ်ပညာရပ်ကိုကောင်းကွန်စွာလိုက်နိုင်ဖို့အတွက်ပြင်ဆင်မှုအတန်းအနေနဲ့တနည်းနေရမယ်။အဲ့ဒီတနည်းနေပြီးလို့ခါမှတက္ကသိုလ်ပညာကိုလိုက်နာဖို့အရေးချင်းမရှိသေးဘူးလို့ဆိုပြီးသတ်မှတ်တယ်ဆိုရင်ဒီတက္ကသိုလ်ပညာကိုဆက်ပြီးတော့မှသင်ကြားလို့မရသေးဘူးပေါ့နော်အဲ့တော့ကဒီဟာတွေပါနေတော့ကြတော့ဒီကျောင်းသားတွေဟာထပ်ထားအောင်ဖြစ်ကျင်ဘူးပေါ့နော်မြို့သားအဝယ်နေကျောင်းပြောမယ်ဆိုရင်ကျမတို့အမျိုးသားအဝယ်နေဖြစ်ပေါ်လာဖို့အတွက်အဓိကအခန်းခံစားလာနေပြီးတော့မှပါဝင်ဆောင်ရွက်ခဲ့ကြတဲ့ကျောင်းသားကြီးစစ်တပ်ကြီးရဲ့ခန်းခံအောင်လည်းကျမတို့မေးပြောင်းထားလို့မရပါဘူးရှင်မြို့သားကြီးတမန်ခေတ်မကြောင်မြောက်ပြပြပေးပါမယ်ရှင်။1922ခုနှစ်ဒီဇင်ဘာလမှာလို့ရှင်မန္တလေးမြို့မှာကျင်းပတဲ့ GCP ပြည်လုံးကျွမ်းကျင်လောင်းဝင်ရနေပြီးတော့မူတာနေအဖြစ်တမန်ဖို့အတွက်စဉ်းစားကြတဲ့အခါမှာ1920ခုနှစ်ကျောင်းသားတပိတ်စတင်ပြီးတဲ့ဇာမုံငါးစုံစေရည်နေကိုတခံခဲ့ကြတယ်။ဒီချင်းဒီဒီချောင်းတွေကိုပထမဆုံးထိထိရောက်ရောက်တော်နိုင်ခဲ့တဲ့နေ့ဖြစ်တဲ့ကျောင်းသားတွေတပိတ်မှောက်ပြီးဇာမုံငါးစုံစေရည်နေကိုမူတာနေအဖြစ်တမန်ဖို့မြူသားနီဆောင်မုန်းကသူရှိနိုင်ငံဘက်ဆောင်ဖီဖြိုးဖို့တိုင်းသာအလုံးစီမုံညီညွတ်စုဖြစ်ပါရဲ့ရှင်ဒီသတင်းကိုချောင်းမြူနယ်ပြင်ဆက်ကပြဖို့ခြင်းဖြစ်ပါရဲ့ရှင်